အားလုံးပဲမင်္ဂလာပါ David Filter Education YouTube Channel ကနေပြန်လည်ကြိုဆိုလိုက်ပါရဗျဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ဒီကနေ့ပြောပြမယ့်အကြောင်းကတော့ကျွန်တော် application တွေကိုကျွန်တော်ဘယ်လိုမျိုး uninstall လုပ်မလဲပေါ့ကျွန်တော်ဒီကနေ့စမ်းပြပေးမယ့်ဟာကတော့အဓိကအနေနဲ့ကျွန်တော် AutoCAD 2016ကိုကျွန်တော်ဘယ်လိုမျိုး uninstall လုပ်မလဲပေါ့နော်ဟုတ်ပြီအဲ့ဒါဆိုတော့နောက်တစ်ခုကကျွန်တော်တို့ activation code ပါကျွန်တော်တစ်ခါတည်းဘယ်လိုမျိုး uninstall လုပ်ပြီးတော့ကျွန်တော်ဘယ်လိုမျိုးတစ်ခါတည်း permanently ပေါ့နော်ဘယ်လိုဖြတ်မလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်စလိုက်ကြရအောင်ဗျဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်တို့အရင်ဆုံးဖြတ်မယ်ဆိုရင်ကျွန်တော်ဒီ control panel လိုအပ်တယ်ပေါ့နော်ကျွန်တော်အဲ့ control panel ကကျွန်တော်ဒီလိုမျိုးပေါ်မှာမတွေ့ရရင်ကျွန်တော်ဒီလိုမျိုးသွားရှာလို့ရတယ် CONTROL control panel ဆိုပြီးတော့ကျွန်တော်ဒီထဲမှာဒီဟာလေးကိုကျွန်တော်တစ်ချက်နှိပ်လိုက်ရုံနဲ့နော်ဝင်သွားလို့ရပါပြီဟုတ်ပြီအဲ့ဒါဆိုတော့ဒီမှာဆိုရင်ဒါလေးကိုကျွန်တော် minimize ခဏပြန်လုပ်မယ်တကယ်လို့ကျွန်တော်လိုမျိုးပေါ့နော် control panel အဲ့လိုမျိုးလေးပေါ်တင်တယ်ဆိုရင်တော့ကျွန်တော်က right click ထောက်လိုက် right click ထောက်ပြီးတော့ကျွန်တော်တို့ကဘယ်ထဲသွားမလဲဆိုတော့ personalize ဆိုတဲ့ဟာလေးကိုသွားပြီပါ personalize ဆိုတဲ့ဟာလေးကိုသွားပြီးတော့ကျွန်တော်တို့ကဒီမှာ theme ဆိုတဲ့ဟာလေးရှိတယ်အဲ့ဒါဝင်ပြီးပါနောက်ပြီးတော့ဝင်ပြီးသွားပြီဆိုရင်ဒီမှာ desktop icon setting ပေါ့နော်အဲ့ဒါလေးကိုကျွန်တော်တစ်ချက်နှိပ်လိုက်အဲဒီမှာပေါ့နော်ကျွန်တော်ဒီနေရာမှာ control panel ဆိုတဲ့ဟာလေးဒီမှာအမှန်ချင်း apply လို့ okay နှိပ်ပေးလိုက်ရင်ဒါကကျွန်တော်တို့ခုနကတော့ကျွန်တော်ဒီမှာထုတ်ထားတဲ့ control panel လေးကိုရလာမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော် control panel လေးကိုဆက်သွားရအောင်ဟုတ်ပြီအဲ့ဒါဆိုတော့ control panel မှာကျွန်တော်တို့က uninstall program ပေါ့နော်အောက်နားလေးမှာဒီအပြာရောင်လေးနဲ့ line လေးပေါ်နေတဲ့ဟာလေးအဲ့လေးကိုတစ်ချက်နှိပ်လိုက်ရင်ကျွန်တော်ကဒီထဲတက်ရောက်သွားတယ်တကယ်လို့မဟုတ်ဘူးကျွန်တော်ကလက်ကရောင်လို့ဒီဟာကြီးကိုတော့နှိပ်မိလိုက်တယ် program ဆိုတော့အမျိုးနှိပ်မိလိုက်တယ်ဆိုရင်ဒီနေရာမှာuninstall program feature အောက်မှာ uninstall program ဆိုတဲ့ဟာထပ်ပါလာတယ်အဲ့လေးကိုတစ်ချက်နှိပ်လိုက်ရင်ရပြီကျွန်တော်ဒီလိုမျိုးထပ်ရောက်လာလိမ့်မယ်ဟုတ်ပြီအဲ့ဆိုတော့ကျွန်တော်ဒီနေ့လုပ်ပြမယ်AutoCAD ပေါ့နော်ကျွန်တော် AutoCAD ကိုဘယ်လိုမျိုး install လုပ်မလဲဆိုရင်တော့ကျွန်တော်ဒီနေရာမှာ AutoCAD ဒီဟာတွေအကုန်လုံးပေါ့နော်အဓိကတော့ကျွန်တော်သုံးတဲ့အရာကတော့ဒီဟာပဲเนาะဒီဟာပဲဒါပေမဲ့ကျွန်တော်တို့ကဖြတ်တဲ့အချိန်ကျရင်ကျွန်တော်ဒီတစ်ခုပဲဖြတ်လို့မရဘူးကျွန်တော်ဂျန်တဲ့ဟာတွေပဲဖြတ်ပေါ့နော်ဟုတ်ပြီအဲ့ဒါဆိုအဓိကတော့ကျွန်တော်2016ကနေကျွန်တော် update မြင့်ချင်တယ်ပေါ့နော်2018တော့ကတော့မြင့်ချင်တယ်ဆိုရင်ကျွန်တော်ဒီဟာတွေကအဓိကဖြတ်ပေးဖို့လိုအပ်တာပေါ့ဟုတ်ပြီကျွန်တော် uninstall နှိပ်လိုက်မယ် uninstall နှိပ်လိုက် program feature ဒီဟာလေးကို yes နှိပ်ပြီးလိုက်ရင်တော့ဒါသူ့ပါသူ uninstall လုပ်သွားလိမ့်မယ်ဒီမှာကျွန်တော်အဲ့မျိုး uninstall မလုပ်ခင်မှာ user account control ဆို yes no ဆိုပြီးထပ်မေးလာတယ် yes ကိုသာနှိပ်ပြီးပါဟုတ်ပြီအဲဆိုတော့သူတို့ကပြီးတော့စောက်လိုက်မယ်ဟုတ်ပြီပြီးသွားပြီပြီးတော့ဒီညမှာ AutoCAD ဒီဟာလေးအကုန်လုံးလိုက်ပြီးတော့ uninstall လုပ်ပေးပါဟုတ်ပြီကျွန်တော်ခုနပြော user account control မှာ yes no နဲ့မေးပါလိမ့်မယ်ကျွန်တော်တစ်ခုချင်းစီထားအောင်ဟုတ်ပြီကျွန်တော်အသေးတွေအရင်ဆုံးကျွန်တော်လုပ်မယ်အဓိကဒီနှစ်ခုပေါ့နော်ဒီအပေါ်ကဒီနှစ်ခုကိုကျွန်တော်မလုပ်သေးဘူးဒီမှာတော့သူကကျွန်တော်ရဲ့ system ကို reset ချဖို့လိုတယ်ပေါ့နော်ကျွန်တော်မချသေးဘူးဟုတ်ပြီအဲဆိုတော့ဒါလေးခဏပြန်ပိတ်လိုက်မယ်ကျွန်တော်ပြန်ဖွင့်ကြည့်စီဟုတ်ပြီအဲ့ဒါဆိုတော့ဒီမှာကျွန်တော်ဒါလေးတွေပေါ့နော်uninstall ထပ်လုပ်မယ်သူကတစ်ခုတိုင်းကိုကျွန်တော် uninstall လုပ်တိုင်းကျွန်တော်အဲ့ user account control တက်လာမှာပေါ့နော်ကျွန်တော်အဲ့မှာ yes ကိုသာနှိပ်ပေးပါဟုတ်ပြီအဲဆိုတော့ကျွန်တော်ဒီလိုမျိုးပေါ်လာလိမ့်မယ်ပေါ့နော်ဒီတစ်ခုကကျတော့ဒါ content စာပဲပေါ့နော် content စာဒီမျိုးပေါ်လာတဲ့အချိန်ကျရင်လည်းဒီမှာ uninstall ပေါ့နော် uninstall ဆိုတဲ့ဟာလေးနှိပ်ပြီးပြီးတော့ကျွန်တော် uninstall ဆိုတဲ့ဟာလေးနှိပ်ပြီးပါအဲဆိုရင်တော့ဒါကသူ့ရဲ့AutoCAD ပေါ့နော်အဲ့စာပဲတစ်ခါတည်းသူပါသူ uninstall လေးတော့လုပ်နေတာပါဟုတ်ပြီအဲဆိုတော့ဒါပြီးသွားပြီ finish နှိပ်လိုက်ပြီးသွားပြီဟုတ်ပြီအဲဆိုတော့ဒီဟာလေးဆက်ပြီးတော့ထပ်လုပ်ပြီးဒါပြီးကျွန်တော်ခုနပြောသလိုမျိုးပဲ user account control တွေသူအမြဲတမ်းမေးပါလိမ့်မယ်ဟုတ်ပြီအဲဆိုတော့နောက်တစ်ခုကျွန်တော်ဆက်ပြီးတော့ uninstall ထပ်လုပ်မယ်အဓိကတော့ဒီဟာတွေကကျွန်တော်ဒီကောင်တွေကိုချက်ချင်းဒါ uninstall ဒီတိုင်းဓာတ်ရိုက်လုပ်လိုက်လို့မရဘူးလားဆိုတော့လုပ်လို့ရတယ်ကျွန်တော်ကဘာလို့မလုပ်လဲဆိုတော့ဟို file size ကြည့်လို့ပေါ့နော် uninstall လုပ်တာကြာနေမှာဆိုဟုတ်ပြီအဲဆိုတော့ဒီကောင်လေးတွေသူခုနကတော့ကျွန်တော်တက်လာတဲ့ AutoCAD service ကထပ်ပြီးတော့တက်လာလိမ့်မယ်
ဟုတ်ပြီကျွန်တော်ဒီနေရာမှာတကယ်ရော uninstall လုပ်ချင်တာသိကြရဲ့လားဆိုပြီးလာမိတာပေါ့နော်ဟုတ်ပြီ yes ဟုတ်ပြီဒါကတော့ uninstallation complete ဆိုပြီးပေါ်လာလိုက်ပြီပေါ်လာပြီးတော့ကျွန်တော်ဒါကိုနောက်ဆုံးအနေနဲ့ install လုပ်ပါမယ်ဟုတ်ပြီ uninstall user account control ထပ်ပြီးမေးတယ် yes ကိုသာနှိပ်ပြီးပါဟုတ်ပြီဒီလိုချလာပြီပေါ့ချလာတဲ့အချိန်ကျရင်ခုနလိုမျိုးပဲ uninstall ပဲเนาะကျွန်တော်ဒီနေရာမှာ uninstall လေးပဲထပ်ပြီးနှိပ်ရမယ် uninstall လေးပဲထပ်နှိပ်ပြီးတော့ပြီးသွားရင်ကျွန်တော် finish ဆိုပြီးတော့เนาะဒီနားလေးမှာပြီးတော့ဒီနေရာမှာကျွန်တော်ပါကိုဖြတ်သွားလဲဆိုတဲ့ဟာလေးကိုသူကစာတန်းထုတ်ပြီးတော့ရေးထားပေးတယ်ဟုတ်ပြီအဲ့ဒါဆိုတော့ဒါ ignore ပေါ့เนาะ ignore လုပ်လိုက်ပါမယ်ကျွန်တော်ခုနကပြောသလိုမျိုးသူကတော့အချိန်ခဏတာလေးတော့စောင့်ပေးရမယ်ဒီဟာ uninstall ပြီးဖို့အတွက်ဆိုရင်အဲဆိုသူကကျတော့ file size ကြီးလို့ပေါ့နော် file size ကြီးတဲ့အတွက်ကြောင့်အဓိကကျွန်တော် run တာဒီ AutoCAD တွေပါ run တာကဒီ application အဓိက run တာဟုတ်တော့အဲ့ဒီ run တဲ့ဟာကလည်းတော့အရင် file size ကြီးတယ်ပေါ့နော်ဒီမှာဆိုရင်တော့ file size တော့ဒီမှာမတွေ့ရဘူးပေါ့နော်ဒါလေးအနည်းဆုံးရှိဒီကောင်ကကျွန်တော်တို့ 2GB လောက်ရှိတယ်ပေါ့နော် 2GB 3GB အဲ့လောက်ရှိတယ်ဒီ application မှာတင်ဝေးတော့ဒါ ignore ပဲထပ်နေတာပဲ။တော့ဒီဟာပြီးတော့ချက်ချင်း reset ချမလားမေးတာပေါ့နော်။အဲ့ reset ချတော့မချခြင်းဆိုရင် ignore ဆိုတာနှိပ်လိုက်ရပါတယ်။ဟုတ်ပြီအဲ့ဒါဆိုတော့ဒီနေရာမှာကျွန်တော် uninstall လုပ်တာပြီးသွားပြီ finish ဆိုတာလေးနှိပ်လိုက်ရပြီ။အခုနောက်ဆိုဒီမှာတော့ပြောင်းအောင်မဟုတ်တော့ဒါလေးကိုပြန်ပိတ်ပြီးတော့ပြန်ဖွင့်လိုက် uninstall program နဲ့ပြန်ဝင်အဲ့မှာဆိုရင်တော့သူပျောက်သွားပြီ။နော်ဒါဆိုရင်ဒါကကျွန်တော်တို့ဒီမှာ AutoCAD ရဲ့ application တွေအကုန်လုံးပျောက်သွားပြီပြီးသွားပြီ uninstall လုပ်ပြီးသွားပြီ။ဟုတ်ပြီနောက်တစ်ခုကဘာလဲဆိုတော့ကျွန်တော် activation code ကျန်တာပေါ့နော် activation code ကိုကျွန်တော်ဘယ်လိုမျိုးဖြတ်မလဲပေါ့။ဟုတ်ပြီအဲ့ဆိုတော့ကျွန်တော်အရင်ဆုံး this pc ဆိုတဲ့ဟာလေးပဲပြန်ဝင်အဲ့လိုမျိုးပဲဒီနေရာမှာကျွန်တော် this pc မရှိတဲ့လူတွေဆိုရင်ကျွန်တော်က right click ထောက်ကျွန်တော်ခုနပြောတဲ့အတိုင်းပဲ personalize နဲ့ပြန်သွားပြီးတော့အဲ့ထဲမှာကျွန်တော် themes ကိုသွားပြီးရင် themes ကိုသွားပြီးရင်အဲ့မှာ desktop icon setting ဆိုတဲ့ဟာလေးရှိတယ်အဲ့ထဲကိုပြန်သွားပြီးတော့ဒီနေရာမှာcomputer ဆိုတဲ့ဟာလေးကိုကျွန်တော်ကအမှန်ချစ်ပေးလိုက်ရင်ပြီးတော့ apply okay နှိပ်ပေးလိုက်ရင်တော့ရပါပြီဟုတ်ပြီအဲ့ဒါဆိုတော့ဒါလေးပြန်ပိတ်လိုက်မယ်ဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်အခုဆက်သွားမှာ this pc ကိုဖွင့်လိုက်တဲ့အချိန်ကျရင်ကျွန်တော်က local disk c column ပေါ့နော်အဲ့ဒီကိုကျွန်တော်ဝင်ရမယ်ဝင်ပြီးသားကျွန်တော်ကအဓိကဝင်ရမှာ program file တွေရောဒီ program file into 86ရောအဲ့ဒါကိုနှစ်ခုလုံးမဟုတ်ပါဘူးဟုတ်ပြီအဲ့ဒါဆိုတော့ဒီနေရာလေးကိုနော်ဒီဟာလေး CMOS ဆိုတာလေးနှိပ်လိုက်နှိပ်ပြီးတော့ကျွန်တော် option ပေါ့Windows 10 သမားတွေဆိုရင်တော့ဒီနေရာမှာသူက tab ကြီးနဲ့ရှိမှာပေါ့နော်အဲ့ tab မှာသူကဘာလဲဆိုတော့ option ဆိုပြီးရှိတယ်အဲ့ဒါနှိပ်ပြီးလိုက်ရင်သူက view တဲ့သွားဒီလို box လေးကြာလာလိမ့်မယ်နော်အဲ့ပြီးရင် view တဲ့သွားပြီးတော့ကျွန်တော်ဒီနေရာမှာ hidden files and folder show hidden files and folder and drive ဆိုတဲ့ဟာလေးကိုကျွန်တော် apply နှိပ်ပြီးတော့ okay နှိပ်အဲ့ဆိုရင်ဒီမှာကျွန်တော်ဒီနှစ်ခုကြာလာပြီเนาะဒါပေမဲ့အဲ့ထဲမှာကျွန်တော်တခြားဘာတစ်ခုမှမထိပါနဲ့ကျွန်တော် registry တွေကဟာတွေဒီမျိုးပဲဒီ program file တွေကလည်းကျွန်တော်အထိမခံပါဘူးဒီကောင်တစ်ခုခုမှားရင်ဒီကောင်ကပို့ဆိုးတယ်ပေါ့နော်ဒီကောင်လေးကတစ်ခုခုကိုကျွန်တော်လွဲသွားပြီဆိုတာနဲ့Windows ကတက်တောင်တက်လာမှာမဟုတ်ပါဘူးเนาะဒါ Windows ကိုအစားအနေ install ပြန်လုပ်မှပဲသူကပြန်ရမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုတော့ program data နဲ့ကျွန်တော်သွားမယ် program data နဲ့သွားပြီးတော့ရင်ကျွန်တော်ကပြန်သွားမလဲဆိုတော့ဒီမှာ fleh net ဆိုတဲ့ဟာလေးရှိတယ်เนาะအဲ့ဟာလေးနဲ့ကျွန်တော်ဝင်လိုက်ဝင်ပြီးတော့ကျွန်တော်ဒီထဲမှာရှိတဲ့ဟာဒါတွေအကုန်လုံးဆက်လက်မှတ်ပြီးတော့ကျွန်တော်ကဘာလုပ်ရမလဲဆိုတော့ shift နဲ့ delete နဲ့နှိပ်ပြီးတော့
ဒါ yes ကိုနှိပ်လိုက်ပါ keyboard shift နဲ့ delete ကိုနှိပ်အောင်ပါเนาะကျွန်တော် keyboard shift နဲ့ delete ကိုနှိပ်ပြီးတော့ကျွန်တော် yes ကိုနှိပ်လိုက်ရပြီဒါမှမဟုတ်လည်းကျွန်တော် delete ပေါ့เนาะကျွန်တော်ငကိုအတိုင်းဖြတ်တယ် delete တွေပါတယ်လုပ်တယ်ဆိုရင်ရတယ်အဆင်ပြေတယ်ကိစ္စမရှိဘူးဒါပေမဲ့သူကတော့ဒီ recycle bin နဲ့ရောက်သွားမှာပေါ့เนาะအဲ့ recycle bin မှာဆိုရင်တော့ကျွန်တော်ကဒီနေရာမှာလောက်မယ်ဆိုရင်တော့ mp recycle bin ဆိုပြီးကျွန်တော်နှိပ်ပေးပါရမှာပေါ့เนาะဒါကတော့ကျွန်တော်က permanent တခါတည်းဖြတ်ပလိုက်တဲ့အတွက်ကြောင့်ရှိတာမဟုတ်ပါဘူးဟုတ်ပြီအဲ့ဒါဆိုတော့ဒါလေးကိုပြန်ထွက်ပြီးတော့ကျွန်တော်တေချာအောင်လို့ဒီတာတွေကဟာတွေကိုကျွန်တော်ပြန်ဖြောက်လိုက်မယ် view လေးပြန်ဝင်ကျွန်တော် don't show တော့ apply okay ဟုတ်ပြီเนาะအဲ့ဒါလေးကျွန်တော်ပြန်ပြီးတော့ပိတ်လိုက်ပြီဟုတ်ပြီအဲ့ဒါဆိုတော့အခုဟာကကျွန်တော်ပြသပေးတဲ့ဟာက AutoCAD 2016ကိုဘယ်လိုမျိုး uninstall လုပ်ရမလဲတခြား application တွေလည်းအဲ့တိုင်းပဲပေါ့เนาะကျွန်တော် uninstall ဘယ်လိုလုပ်မလဲပေါ့ကျွန်တော် uninstall တစ်ခုလုပ်တိုင်းသူကအများတိုင်း user account control မေးပြီးတော့ yes no နဲ့သူကမေးတယ် yes ကိုသာနှိပ်ပြီးတော့ uninstall တကယ်လုပ်ချင်တယ်ဆိုရင် yes နှိပ်ပြီးတော့ကျွန်တော်ကဆက်သွားလိုက်မယ်သူပါသူဟုတ်ပြီเนาะအဲ့ဒါဆိုတော့ဒါကတော့ဒီကွန်ပျူတာမှာ application တွေကိုမလိုချင်တဲ့ application ဘယ်လိုမျိုး uninstall လုပ်မလဲဆိုတဲ့ဟာလေးကိုကျွန်တော်ပြောပြပေးသွားတာဖြစ်ပါတယ်ဗျဟုတ်ပြီအဲ့ဒါဆိုတော့ကျွန်တော်ရဲ့ video ကလည်းအကုန်လုံးအတွက်အသုံးဝင်မှာလို့ထင်ပါတယ်ကျွန်တော် video ကိုအဆုံးထိကြည့်ပေးအတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပြီးလို့တောင်းဆိုပါရစေဗျဟုတ်ပြီကျွန်တော်တို့နောက် video မှာဆုံကြရပါဗျ